TC ကလနာကထုတ်ပြန်တဲ့ကမ္ဘာချောစုံအမျိုးသားအယောက်100ထဲမှာပါဝင်လာတဲ့မြန်မာအစိုးရစစ်ပိုင်ထိပ်အားလုံးမင်္ဂလာပါစနီတိုင်းမျိုးပေးကနေပြန်လည်ကြိုဆိုလိုက်ပါရစေကမ္ဘာချောစုံနဲ့အလားဆုံးစီးရင်မှာမြန်မာနိုင်ငံကအမှုပညာရှင်တွေလည်းမကြာခဏပါဝင်လေးရှိပါရစေ1990ခုနှစ်ကနေစတင်ပြီးကမ္ဘာချောစုံနဲ့အလားဆုံးအယောက်100စီးရင်ကို TC ကလနာကနေ့စဉ်ဖော်ပြလေးရှိပါရစေ2025ခုနှစ်တွင်ကမ္ဘာချောစုံရောက်100စီးရင်မှာတော့မြန်မာနိုင်ငံကအစိုးရစစ်ပိုင်ထက်ပါဝင်လာခဲ့ပါရီစစ်ပိုင်ထက်က2023ခုနှစ်ကလည်း TC ကလနာကထုတ်ပြန်တဲ့ကမ္ဘာအချောစုံမျိုးသားအယောက်100ထဲမှာပါဝင်ပူပြီး2025ခုနှစ်မှာဒုတိယအကြိမ်ပါဝင်လာခဲ့တာပါပထမအကြိမ်ရွေးချယ်ခံရစဉ်မှာတော့သူ့ရုပ်ရည်ဟာရွေးချယ်ခံရလာအောင်ချောမောမနေဘူးလို့ပြောခံခဲ့ရပါရီ2025ခုနှစ်မှာတော့ First Nomination နေရာကနေပါဝင်လာတဲ့စစ်ပိုင်ထက်ရဲ့ရုပ်ရည်ကိုတော့မြန်မာနိုင်ငံရဲ့အလားပါစံနှုန်းတွေနဲ့ကြည့်မယ်ဆိုရင်မကိုက်ညီဘူးလို့ထင်ရပေမယ့် TC ကလနာကထုတ်ပြန်တဲ့စီးရင်ထဲမှာတော့ဖော်ပြခံထားရပါတယ်။စစ်ပိုင်ထက်ကလွန်ခဲ့တဲ့နှစ်တွေကနာမည်ကြီးခဲ့တဲ့သစ္စာရှိပါနော်ဆိုတဲ့သချင်းကိုသိဆိုပူပါတယ်။သူ့ရဲ့သချင်းတွေထဲမှာရွှေချေချင်းနဲ့မန်းလေးသူဆိုတဲ့သချင်းဟာအောင်မြင်မှုရရှိခဲ့တဲ့သချင်းတစ်ပုဒ်ဖြစ်ပါတယ်။ဂျာရီမိသူသချင်းနဲ့သိဆိုသူကိုလူတွေကတွဲပြီးတော့မသိကြပဲသချင်းကိုပဲပို့ပြီးတော့လူသိများကြပါတယ်။သူရဲ့ပရိသတ်တွေကတော့ Samsung လို့ခေါ်ကြပြီးစကားပြောတင်ဝင်နူးညံ့သူတယောက်ဖြစ်ပါတယ်။ပုံတွေကိုတင်တာနဲ့ပါပေမယ့်ချော်မော်ရဲ့ရုပ်ရည်ကိုဖုံးကွယ်လို့မရတာကြောင့်စစ်ပိုင်ထက်က2025ခုနှစ်အတွင်းကမ္ဘာအချောစုံအယောက်100စီးထဲမှာပါဝင်လာခဲ့ပါတယ်။စစ်ပိုင်ထက်ကကမ္ဘာအချောစုံ100စီးထဲမှာပါဝင်တဲ့ပြင်သူသချင်းတွေကလည်းအောင်မြင်နေပါတယ်။အရင်ကမြန်မာသချင်းတွေကိုပဲဖန်တီးပေမဲ့2024ခုနှစ်ကနေစတင်ပြီးတော့နိုင်ငံခြားက artist တွေနဲ့ပူးပေါင်းပြီးသချင်းဖန်တီးထားပါတယ်။မြန်မာနိုင်ငံမှာလူတည်နေပေမဲ့ international မှာတော့အောင်မြင်နေပြီးအနောက်နိုင်ငံတွေမှာသူသချင်းတွေကိုအားပေးကြပါရီသူပရိသတ်တွေထဲမှာပြည်တွင်းကနေပါပြီးအခြားနိုင်ငံကပရိသတ်တွေကိုရရှိထားတဲ့တဲ့ကိုယ်ပိုင်ဖန်တီးမှုလည်းကောင်းမွန်နေသူပါစစ်ပိုင်ထက်ကဂီတဘက်မှာအောင်မြင်ရုံမကပဲကမ္ဘာအချောစုံအယောက်100ထဲမှာဒုတိယအကြိမ်ပါဝင်ခွင့်ရလို့ကိုယ်တောင်မှမယုံနိုင်ပါဘူးနေစဉ်ဘဝမှာသူထက်ချော်ရဲလာတဲ့သူတွေလည်းရှိနေတာကြောင့်ဒီလိုစီးရင်နဲ့ပါဝင်သွားတဲ့အတွက်အံ့ဩနေပါရီစစ်ပိုင်ထက်ကို BDS ဘက်ဝင်ပြီးနဲ့တူရလို့ပြောသူတွေလည်းရှိပြီးစေကျော်သက်မိန်းကလေးတွေကသူမျက်နှာပုံစံကိုပိုသဘောကျပါရီ TC ကလနာကကမ္ဘာအချောစုံနဲ့အလှဆုံးစင်းတွေကိုနေ့စဉ်ဖော်ပြလေးရှိပြီးပိုင်တကုံကလည်း TC ကလနာမှာနှစ်ဆက်တိုက်ပါဝင်ခဲ့တဲ့သူပါ2020ခုနှစ်တုန်းကပိုင်တကုံကကမ္ဘာအချောစုံနံပါတ်10နေရာကိုရရှိခဲ့ပြီး2021ခုနှစ်မှာတော့ကမ္ဘာအချောစုံနံပါတ်1နေရာကိုရသွားခဲ့ပါရီ2022ခုနှစ်မှာတော့အုပ်စိုးခန်းဟာကမ္ဘာအချောစုံအယောက်100စင်းတွေကိုရောက်ခဲ့ပါသေးတယ်ခဝေးဝါက2020ခုနှစ်အတွင်းကမ္ဘာလာဆုံးမျိုးသမီးယောက်100ထဲမှာဖော်ပြခင်ရပြီး2021ခုနှစ်မှာ Beauty Blogger ဟန်နာယူရီကနံပါတ်64နေရာကိုဝင်ခဲ့တာပါ။ DC ကလမှာဖော်ပြတဲ့အခါမှာရုပ်ရည်တစ်ခုတွေကိုကြည့်တာမဟုတ်ဘဲနဲ့တစ်နေ့အတွင်း social media မှာလူထုပေါ်ကြိုးပြုလုပ်တာတွေကိုသိချလေ့လာပြီးမှရွေးချယ်တာဖြစ်ပါရီ။ရုပ်ချောစုံလို့သတ်မှတ်ဖို့အတွက်မျက်နှာကိုချိုးချကြည့်တဲ့အခါအခြေခံစံချိုးရွှေချိုးတွေနဲ့ကိုက်ညီနေတဲ့သူတွေကိုသာရွေးချယ်တာဖြစ်လို့ရွေးချယ်ခံရတဲ့စစ်ပိုင်ထက်ကမြန်မာရီရဲ့အလားပါစံနှုန်းနဲ့အနေငယ်ကွဲပြားနေတာပါ။ DC ကလနာကရွေးချယ်တဲ့ကမ္ဘာအချောစုံရောက်100စီးမှာပါဝင်လာတဲ့စစ်ပိုင်ထက်ကတကယ့်ချုံမော်ခံရသူဖြစ်ရလားဆိုတာကွန်မန့်မှာအမြင်လေးတွေကိုပြောခဲ့ပေးပါအောင်ရှင်။ဒီရှူအားပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။